အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PD channel လေးကနေကြိုဆိုလိုက်ပါခင်ဗျ Okay ကျွန်တော်ဒီနေ့ညမှာပြောပြပေးမယ့်နည်းလေးကတော့ဘာလေးလဲဆိုတော့ကျွန်တော်ရဲ့ဒီပုံလေးကိုတစ်ချက် show လိုက်အောင်ပေါ့နော်ဒီနေ့ညတော့ကျွန်တော်တို့အလှပါတွေမဟုတ်ပါဘူးဗျဒီနေ့ညတော့ကြမ်းကြမ်းတန်းတန်းလာမယ်ပေါ့ Okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ page လေးတွေကိုတစ်ချက်သွားလိုက်ရအောင်ဒါလေးကတော့ကျွန်တော်ဒီနေ့ညပြောပေးမယ့်နည်းလေးပေါ့နော် Okay ရုပ်လေးတော့သိခံမိကြည့်ပေးကြပါဒီမှာပါဗျကျွန်တော်ဒါမူရင်းပုံလေးဖြစ်ပြီးတော့ဒီကောင်လေးကတော့ကျွန်တော်ဒါပြင်ထားတဲ့ပုံလေးပေါ့နော်ဒီနေ့ညမှာကျွန်တော် chicken dinner စားမယ်ပေါ့ Okay chicken dinner စားပြီးရင်ဘာဖြစ်သွားလဲဆိုတော့အပေါ်မှာကြည့်ပါအိုင်ကွန်လေးရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တချို့လူတွေတော့သိလိမ့်မယ်ဗျ gain ဆော်ဘူးပြီးတော့sorry hack ဖူးတဲ့လူတွေတော့သိလိမ့်မယ်ဗျဒါကတော့ကျွန်တော် PVG မှာ ban သွားတာပေါ့နော် ban သွားရင်ဒါမျိုးအိုင်ကွန်လေးပေါ်လာတယ်ပေါ့ဒါကတော့ကျွန်တော်တို့ချိဘူးတဲ့လူတွေတော့သိမှာပါ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီပုံလေးကိုပေါ့နော်ဒီညမှာဘယ်လိုလုပ်လဲဆိုတာလေးကိုပြောပြပေးမှာဖြစ်ပါတယ် Okay ဒီဗီဒီယိုလေးမစခင်မှာကျွန်တော်လိုအပ်တဲ့background ပုံလေးတွေကိုကျွန်တော်down ရမယ့်ပုံလေးတွေကိုပြောပြပေးပါမယ်အဲ့ဒါလေးတွေကတော့ကျွန်တော် download လေးနဲ့ကိုသွားမယ် download လေးနဲ့ကိုသွားမယ် Okay ဒီမှာစာပါဒီပုံမပါဘူးဒါလိုမယ်ဒါမလို့ဒီကောင်လေး icon လေးလိုမယ်ကျွန်တော်တက်နက်လေးလိုမယ်ဒီ background လေးလိုမယ်ကျွန်တော်ပြီးတော့ဒါလေးလိုမယ်ပေါ့ Okay ဒီကောင်လေးရှင်းရပါပြီဗျOkay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီပထမဆုံးအနေနဲ့ဘာလုပ်ရမလဲဆိုတော့ကျွန်တော် Google တွေကိုသွားပါမယ်ကျွန်တော်ပုံလေးကိုဖြတ်ဖို့အတွက်ပေါ့နော် Google တွေကိုသွားမယ်Google တွေကိုသွားမယ်ပြီးလို့ရှိရင် remove.pg ဆိုပြီးရိုက်လိုက်ပါ remove.pg ပေါ့နော် Okay pg ဆိုပြီးရိုက်လိုက်လို့ရှိရင်ကျွန်တော်ဒီမှာ search bar လေးကိုနှိပ်လိုက်ရင်ကျွန်တော်ဒီလိုလေးပေါ်ပါလိမ့်မယ်ဒီလိုလေးပေါ်လို့ရှိရင်ကျွန်တော်ဒီမှာ upload image ဆိုတာလေးကိုသွားပါမယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာbrowser လေးဝင်မယ်ဒါကျွန်တော်ရွေးထားတဲ့ပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်ဖြန့်ညက်ကလုပ်မယ် Okay ဒီမှာနှစ်မျိုးရှိတယ်เนาะကျွန်တော်ဒီမှာ I am not robot ဒါမျိုးလေးပေါ်လာခဲ့ရင်ကျွန်တော်ဒီမှာ a fire hidden ပေါ့နော်ဒီလိုခေါ်မလားမသိဘူးအတန်းတော့တိတ်မထွက်တာပေါ့ Okay အဲ့ဆိုရင်ကျွန်တော်ဒီဟောပေါ့နော်မီးသက်ဟောပေါ့ဒါလေးကိုရွေးပေးလိုက်ပါဒါပြီးရင်ကျွန်တော်ဒီမှာဒါသူပြန်ပေါ်လာလိမ့်မယ်ဒါဆိုလို့ရှိရင်ဒါနေပြီး video file ပြန်ပြုတ်ပေးလိုက်best တဲ့ကျွန်တော် best ကလေးရွေးပေးရမယ် best ကရွေးပေးလိုက်ကျွန်တော် video file လုပ်ပေးလိုက်ခေဒါဆိုရှင်သူမရသေးဘူးရသည်ဒီကျွန်တော်လုပ်ပေးရမှာပါဒါမှန်အောင်တော့ရွေးပေးရမှာပေါ့နော် Okay crossword ပေါ့နော်လူသွားလမ်းပေါ့လူကူမြင်ကြပေါ့နော် best တပြန်ရွေးခိုင်းနေပြီ Okay ဒါကျွန်တော်ဟိုလောက်ပါဘူးသူတို့ error တက်နေလို့ပေါ့နော်ဒါကျွန်တော်ရွေးရတာမှားတဲ့အကြောင်းတော့မရှိဘူးပေါ့trade light ဆိုတာမီးပွင့်ပေါ့နော် Okay အကုန်လုံးရွေးပေးလိုက်ဟိုးOkay ဒီမှာ error နည်းနည်းတက်နေတယ်ကျွန်တော်မှာ trade light ဆိုကျွန်တော်မီးပွင့်ရသွားပါပြီ Okay အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ remove.pg ပေါ့နော်ဒီမှာနှစ်ခုပေါ်လိမ့်မယ်ဒီမှာ download ဆိုတာလေးပေါ်မယ် download ဆိုတာတော့ preview image မှာတော့ကျွန်တော်613နဲ့400နဲ့ခွန် site ပေါ့နော်ကျွန်တော်အောက်မှာ full image ရှိပါတယ် full image ကတော့ high quality နဲ့လာမှာပါဒီကောင်လေးကိုကျွန်တော်ကတော့ down မှာ high quality ဒါကဘာလို့ခိုင်းလဲဆိုတော့ကျွန်တော်ဒီမှာsign up free ဆိုပြီးတော့ပေါ်ပါလိမ့်မယ်ဒီကောင်လေးကိုနှိပ်လိုက်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီ account လေးကို upload လုပ်ခိုင်းလိမ့်မယ်ကျွန်တော်ကတော့ Google account နဲ့ချိန်တာဖြစ်လို့ Google account လေးနဲ့ချိန်ပေးလိုက်မယ်Okay ရပါပြီကျွန်တော် download ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ထွက်လိုက်တော့ပုံလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာရပြီပေါ့ပြီးလို့ရှိရင်ပိတ်စာတွေဝင်မယ်အပေါင်းလေးကိုနှိပ်ပါမယ်အပေါင်းလေးကိုနှိပ်ပြီးရင်ကျွန်တော်ဒီမှာစောနာ background လေးတွေကတစ်ခုကိုရွေးမယ်ပေါ့နော် background လေးတစ်ခုရွေးလိုက်မယ် Okay ဒီလိုလေးရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ edit photo ကိုနှိပ်မယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာဘာယူရမလဲဆိုကျွန်တော်တို့ပုံလေးကိုယူရမယ် down ထားတဲ့ပုံလေးပေါ့နော်ပြီး edit ပုံလေးကိုကျွန်တော်ဒီလောက်ထားမယ် Okay နော်လောက်ထားပြီးလို့ရှိရင်လွတ်တဲ့နေရာလေးကိုထောက်လိုက်ပြီး edit photo ကိုနှိပ်ပြီးလို့ရှိရင်ကျွန်တော်ဗာထည့်မလဲဆိုတော့ရှေ့ကနေပြီးတော့စာတန်းလေးထည့်မယ်ဒီစာတန်းလေးရယ်ပြီးတော့ဒါလေးရယ်ပေါ့နော်နှစ်ခုထည့်မယ်ဒါလေးတော့ကျွန်တော်ထိမှထည့်ပါမယ်ပြီးတော့ဒီဟာလေးကိုတော့ကျွန်တော်ဒီမှာ screen လေး sorry ခြုံလိုက် ပြီးရင်ဒီကောင်လေးကိုချဲ့လိုက်
okay ကျွန်တော်ဒီလောက်လေးထည့်မှာပေါ့နော် okay ဒီလိုထည့်ပြီးရပါပြီကျွန်တော်ဒီမှာအောက်လေးနည်းနည်း short လိုက်ဒီလိုထည့်ပြီးတော့ရပါပြီပြီးလို့ရှိရင်ကျွန်တော်တနက်ထည့်မှာပေါ့တနက်ထည့်ဖို့အတွက်ဆိုရင် edit photo နှိပ် AKM ကိုယူလိုက်ပါမယ်ကျွန်တော်ဒီမှာโอเคကျွန်တော်ဒီလောက်ထိယူလိုက်မယ်နော်ဒီပုံစံလေးဆိုပို့ပြီးမိုက်မယ်โอเคပြီးလို့ရှိရင်ကျွန်တော်ဒီမှာပုံမှာခဲပစ်လေးရှိတယ်ခဲပစ်လေးကိုနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီနေရာလေးကိုဖြတ်ချလိုက်မယ်ဒါကျွန်တော်လက်ရဲ့အတွင်းထဲကိုသွားမှဖြစ်လို့ sorry okay ပြီးလို့ရှိရင် restore ဆိုတဲ့ထဲလေးကိုသွားပြီးတော့ကျွန်တော်ဒီမှာပြန်ပြီးတော့ဆွဲမှာပေါ့နော်sorry okay ပြီးလို့ရှိရင်ဒီနေရာလေးကိုပြန်ချင်မယ်ဘာလို့လဲဆိုတော့ကျွန်တော်တနက်ကရခွင်ထဲမှာထည့်ထားတာမှာပေါ့နော်နည်းနည်းလေးတော့စိတ်ရှိပေးကြပါတော့โอเคကျွန်တော်ဒီမှာပြီးလို့ရှိရင်တော့ဒါလေးကိုလိုက်ချင်မယ်โอเคရတော့ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနည်းနည်းကြံသေးโอเคဒီရပြီเนาะရပြီဆိုလို့ရှိရင်ဒီမှာအမှန်ကြီးလေးပေးလိုက်အမှန်ကြီးလေးထပ်ပေးလိုက်nice ပြီးလို့ရှိရင်တော့ကျွန်တော်ဒီမှာ sticker တွေကိုသွားပါမယ် sticker တွေကိုသွားပြီးရင်ကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ chicken dinner ဆိုရေးလိုက်ပါ okay ဒီမှာ CHICKN chicken DINNER dinner ဆိုရေးလိုက်ပါ okay ဒီမှာပေါ်လာပါလိမ့်မယ်ညာဘက်တောင်ဒီမှာဒါလေးကိုကျွန်တော်ယူလိုက်မယ်ပြီးလို့ရှိရင်ဒီဘက်လေးကိုချလိုက်မယ် okay ဒီ icon လေးတော့ chicken dinner icon လေးပါဒါမထည့်လိုက်ရတယ်เนาะဒီဒါမှမဟုတ်ဒီပေါ်က PUBG ဆိုတာလေးကိုမထည့်လိုက်ရတယ်ဟိုဒီ band နေရာလေးပေါ့เนาะ okayပြီးရင်တော့ကျွန်တော်မှန်ကြီးလေးပေးလိုက်မယ်ပြီးလို့ရှိရင်တော့ဆေးလိုက်ပါမယ်ပေါ်ကများလေးကိုနှိပ်စောက်ထိုးများလေးကိုเนาะ okay ဒီလိုရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာထွက်လိုက်မယ်ထွက်လိုက်ပြီးရင်ကျွန်တော် Snapseed တွေကိုဝင်မယ်ပေါင်းလေးကိုနှိပ်မယ်ဒီပုံလေးကိုယူမယ်ကျွန်တော်2တွေကိုဝင်ပါမယ်ပြီးတော့ပြီး celebrity ဆိုတဲ့ထဲမှာကျွန်တော်ဒီမျက်နှာလေးကိုထောက်ချုပ်မယ်လေးအောင်လေးနည်းနည်းတင်မယ်ဒီကောင်လေးကိုနည်းနည်းလေး short လိုက်တင်လိုက်မယ်ဒီကောင်ပြီးလို့ရှိရင် saturation လေးကိုနည်းနည်းလေးမတိတလောက်လေး short ပြီးရင် contrast ဆိုတာတော့ကျွန်တော်ဒီမှာနော်ဒါလေးပဲကျွန်တော်နည်းနည်းလေး short လိုက် okay ပြီးလို့ရှိရင်အပေါင်းလေးကိုနှိပ်ပါပြီးရင်နောက်တဲ့နေရာထောက်လိုက် short လိုက်မယ်အလင်းမောင်းနေ saturation နေ short မယ်ပေါင်းလေးထပ်နေဒီနေရာလောက်okay ပြီးလို့ရှိရင် saturation လေးထပ် short contrast လေးကိုတင်လိုက် nice ရပြီပေါ့နော်ပြီးရင်တူးတွေကိုထပ်ဝင်မယ် okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ frame rate ရဲ့ detail လေးကိုဝင်မှာမယ်ဒီကောင်မှာဒါလေးကိုကျွန်တော်နည်းနည်းလေး short လိုက်မယ်နော်အရင်ကြီး short လို့မရဘူးနည်းနည်း short မယ်ပြီးလို့ရှိရင်တင့်ဆွဲနေလေနည်းနည်းလေးနော်နည်းနည်းလေးဆိုနည်းနည်းလေး
များကြီးလို့လည်းမရဘူးများသွားရင်လည်းမကောင်းဘူးနည်းနည်းလေးတင်လိုက်မယ်โอเคအဲ့ဒါပို့လိုက်မှန်ကြီးလေးပေးလိုက်ပြီးလို့ရှိရင်တူးထဲမှာပဲကျွန်တော်ဒီမှာဒီကောင်လေးရှိရပါတော့အကောင်လေးကိုကျွန်တော်ဒီမှာကျွန်တော်နောက်ကကောင်းငင်ကာလာလေးချိန်ဖို့အတွက်ပေါ့နော်နည်းနည်းလေးတိုးလိုက်မယ်ပြီးလို့ရှိရင်ဒီကောင်လေးကို shaping ဆိုတာလေးကိုနည်းနည်းလေးထပ်တိုးလိုက်မယ်โอเคရပါပြီပြီးလို့ရှိရင်တော့အမှန်ကြီးလေးပေးလိုက်ပါ nice ပြီးလို့ရှိရင်တော့ export โอเคအဲ့ဒါလို့ရှိရင်ကျွန်တော်ဒီမှာကြည့်လိုက်အောင်နော်ကဲဒါလေးကိုတစ်ချက် show ကြည့်လိုက်မယ်โอเคကျွန်တော်ဒီမှာ off photo ထဲမှာဟိုးရပါပြီဒီမှာလေးโอเคဒါကကျွန်တော်စောဝန်းတော့ပြင်ထားတဲ့ပုံလေးဖြစ်ပြီးတော့ဒါကတော့ခုမှပြင်ထားပုံမှာကျွန်တော်ကာလာလေးထပ်တင်ကြည့်ထားတယ်ပေါ့နော်ပြီးတော့ဘောင်းမင်းအရောင်တွေကိုလည်းပြောင်းထားပေးတယ်โอเคဒီနေ့ညတော့ဒီလောက်ပါပဲဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုကြက်နေတဲ့ဆိုလို့ရှိရင် like and share လေးကူညီပေးကြပါလို့တောင်းဆိုချင်ပါတယ်ကျွန်တော်ရဲ့နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့အောင်ပါခင်ဗျဒီလိုရတဲ့ background ပုံလေးတွေကိုတော့ကျွန်တော် messenger မှာလာ download ရပါလားဒါမှမဟုတ်လို့ရှိရင်တော့ကျွန်တော်ရဲ့ description မှာပဲချပေးထားပါမယ်ဗျโอเคအားလုံးပဲကျမရဲ့ကူသိကြပါ good night ပါဗျ